ရခိုင်ပြည်နယ်ကြောက်တော်ရဲကင်းမှာတာဝန်ထမ်းဆောင်နေတဲ့ဒုတက်ချက်လင်မယား၂ယောက်တို့ပျောက်ဆုံးနေတာကြောင့်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်ဒီသတင်းကိုကိုမင်းညိုကပေးပို့ထားပါတယ်ခင်ဗျာပကိုးတိုင်းပြည်မြို့မြို့မရဲစခန်းကနေလွန်ခဲ့တဲ့လေးလခန်းကရခိုင်ပြည်နယ်ကြောက်တော်မြို့ကိုပြောင်းရွှေ့သွားခဲ့ရတဲ့ဒုတက်ချက်အောင်ကိုဝင်းနဲ့ဇနီးမက်ဇာကြီးအေရို၂ယောက်ကပြီးခဲ့တဲ့နိုဝင်ဘာလ22ရက်နေ့ကကြောက်တော်ရဲကင်းကနေဈေးဝယ်ဖို့ကြောက်တော်ဈေးကိုအသွားမှာပျောက်ဆုံးသွားပါတယ်အခုဆိုရင်6ရက်ကြာသွားတဲ့အချိန်အောင်အဆက်အသွယ်မရတာကြောင့်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်ကိုသားကိုကလေးမညာတော့ကလေးမလေးကိုအိမ်မက်မက်လဲလဲလဲအိမ်မပြောဘူးကိုသားတို့မမေဘူးကလေးမလေးကိုညာအိမ်မက်မက်လို့ကိုအိမ်သားလူတွေကမနေ့တောင်းနေပါလို့ငိုလာအဲ့လိုလိုပဲလို့မဲ့လို့လို့အခုဟန်ဒီတုံတုံလာတဲ့အနည်းရဲ့သားပါဝင်ပေါ်အကုန်လုံးအနည်းရဲ့ကင်းကင်းနဲ့မြန်မြန်လုပ်ပြင်းကြည့်တဲ့နာပဲကြည့်ပါတယ်တကယ်လို့ဖန်ထားတယ်ဆိုရင်လည်းပဲတာဝန်ရှိသူရဲ့စကန်ကလည်းအကြောင်းကြားတာမရှိဘူးဘာဖြစ်သွားတယ်ဘယ်ရောက်နေတယ်လဲမသိရဘူးညီမလေးကပြီးခဲ့တဲ့နိုဝင်ဘာလ18ရက်နေ့ကမှပြည်မြို့ကနေလိုက်သွားတာအခုသူကအဝေးတင်တက္ကသိုလ်ဆောင်ပွဲဖြေရတော့မှလို့မိန်းကလေးရဲ့အမတော်ဆက်သူကပြောပါတယ်ကျောက်တော်ဈေးရဲ့မှလို့ဖန်ထားတယ်အဲ့လိုပြောတော့ကျွန်တော်ကစိတ်မကောင်းဘူးလို့ခုဘယ်သူ့ကိုဆက်တွေ့ရမှာလဲကျွန်တော်ဆက်တွေ့ချင်းတယ်ကျွန်တော်ညီမလေးရဲ့သတင်းလေးကိုကျွန်တော်သိချင်တယ်ကျွန်တော်ညီမလေးမရနောက်ဆုံးဘူးမနော်ညီမလေးတောက်ထဲရင်မဟုတ်ပါဘူးနောက်ဆုံးတဲ့သတင်းကိုသိချင်တယ်ကျွန်တော်ခုလေဘယ်ကိုလိုက်ရမှာလဲမသိတော့ဘူးစကန်ကလည်းဒီကိုကျွန်တော်ကိုအကြောင်းမကြားပေးရအတွက်ဘယ်ကိုလိုက်ရမှာလဲကျွန်တော်မသိဘူးကျွန်တော်အကြောင်းသားတယောက်တော့မှာအကြောင်းမတက်ဘူးဆိုရှင်အကြောင်းကဆရာမအတိုင်းမဆရာမခွင့်တိုင်စာကြီးပေးတိုင်းစာကြီးခေါ်တယ်လူမျိုးမိဘကြီးခေါ်တယ်ခုကျွန်တော်ကလေးက2ယောက်ကြီးသလုံးဖြစ်နေပါတယ်ဟိုအကုန်လုံးဒါနိုင်ငံတောင်မထိုင်းဆောင်တဲ့ကောင်လေးအဲ့ကလေးသူအများကြီးပဲအေးပါပါလေဒါကြောင့်ကျွန်တော်ဒီကလေးအတွက်ကိုကျွန်တော်မိဘရင်စိတ်လက်ပူရင်လာပြီးသတင်းပို့စေချင်တယ်အကုန်လုံးကမပို့ဘူးဖြစ်နေကြတယ်ကျွန်တော်ကဘယ်သူ့ကိုဖေခေါ်မှမသိဘူးသူတို့နှစ်ယောက်လုံးကပြည်မြို့မှာပဲနေကြပြီးရဲတပ်ဖွဲ့ဝင်မိသားစုတွေဖြစ်ကြပါတယ်အိမ်တော်ကြတာနှစ်နှစ်ခန့်ရှိပြီးပျောက်ဆုံးနေသူမက်ဇာကြီးဝင်းကအဝေးတင်တက္ကသိုလ်ပထမနှစ်တက်ရောက်နေသူဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ဒုတိယပြည်နယ်ရဲတပ်ဖွဲ့မှုကို DBB ကဖုန်းနဲ့ဆက်သွယ်မေးမြန်းကြည့်ရသူနေပြီးတော့ရောက်နေလို့မသိကြောင်းကိုဖြေကြားပေးခဲ့ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ